တင်ရပါစီ KTF ဖန်ကနေကြိုဆိုပါတယ် KTF ဖန်ရေဒီယိုအစီအစဉ်တွေကိုနေ့စဉ်ထုတ်လွှင့်ပေးနေပါတယ် KTF ဖန်မြန်မာဘာသာရေဒီယိုအစီအစဉ်ကိုတော့နေ့စဉ်မနေ့9နာရီကနေစတင်ပြီးထိုင်းနယ်စပ်တဝိုင်းမှာ FM ရေဒီယိုလိုင်း 100 MHz နဲ့ Greeny ပြည်တွင်းမှာ FM ရေဒီယိုလိုင်း 100 MHz တို့ကနေဖမ်းယူနိုင်နိုင်ပါပြီ Gandrum Retail ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းထိုင်းရိုက်ထုတ်လွှင့်ပေးနေရပဲဖြစ်ပါတယ်မင်္ဂလာပါရှင်။ Greeny ပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကြမ်းမှချမ်းနဲ့တူလူအင်ဆန္ဒတွေပြေဝါကြပါစေလို့ KTF ဖန်ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။2024ခုနှစ်မေလ17ရက်စနေနေ့မနေ့ပိုင်း KTF ဖန်မြန်မာဘာသာရေဒီယိုအစီအစဉ်တွေကိုပြန်လည်စတင်ပေးနေပါပြီ။ကျွန်မမော်လေးမြပါ။ဒီကနေ့မှနားဆင်ရမှာကတော့တည်င်းတွေတဲကငွေတော်ဆယ်မှာငါဖမ်းနေတဲ့အရက်သားတွေကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးနှစ်ဦးသေဆုံးခဲ့တယ်လို့သိရပါဗျ။ပြစ်ဒဏ်ကြက်ခံနေရတဲ့လွိုက်ကောတပ်တို့ပမခပါဝင်ဝန်ထမ်း၅ဦးကို IEC ကလူငင်းချမ်းသာခွေပေးပြီးနေရပြန်ပို့ပေးနေတယ်လို့သိရပါတယ်ဆရတဲ့သတင်းတွေပါဝင်။သတင်းပေးပို့ချက်တွေနဲ့အတူဒေတာတွေးသတင်းတွေနဲ့နိုင်ငံတကာသတင်းတွေသတင်းဆောင်မတွေကိုနားဆင်ကြားရဖို့ရှိပါတယ်။အခုချိန်ကစပြီးသတင်းတွေကိုကျမနဲ့အတူမော်ညားမာရုကတင်ဆက်ပေးပါမယ်။ Greeny နိုင်ငံရေးအကျဉ်းသားတွေအတွက်ကူညီဆောင်ရှောက်ရေးဆောင်ရွက်ပေးနေတဲ့ KPPA အဖွဲ့ဟာလက်ရှိနိုင်ငံရေးအခြေအနေတွေကြောင့်ပညာရေးခွင့်လန်းဆုံးရှုံးနေတဲ့လူငယ်တွေအတွက်ရည်ရွယ်ပြီးကွန်ပျူတာသင်တန်းပို့ချမှုကိုဆောင်ရွက်နေတယ်လို့ Greeny နိုင်ငံရေးအကျဉ်းသားများစီယုံ KPPA ရဲ့ပြန်ကြားရေးတာဝန်ရှိသူတဦးစီကနေသိရှိရပါတယ်။အပတ်စဉ်တစ်ကိုသင်တန်းသားဥယျာဉ်60နဲ့ပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကနေဖေဖော်ဝါရီလ26ရက်နေ့အထိဖွင့်လှစ်ခဲ့တာဖြစ်ပြီးအပတ်စဉ်နှစ်ကိုတော့တည်တန်းသားဥယျာဉ်60နဲ့မတ်လ15ရက်ကနေဧပြီလ26ရက်နေ့အထိဒီမော့ဆူမြို့နယ်အနောက်ဖက်ချမ်းတနေရာမှာဖွင့်လှစ်ပို့ချခဲ့တယ်လို့သိရှိရပါတယ် KPPA အနေနဲ့နိုင်ငံရင်းအကျဉ်းသားတွေကိုကူညီဆောင်ရှောက်ပေးတာအပြင်အခြားသောစစ်ဘေးရှောင်အရေးတွေမှာလည်းကူညီဆောင်ရွက်နေတယ်လို့လူအခွင့်အရေးချိုးဖောက်မှုတွေကိုလည်းမှတ်တမ်းတင်စောင့်ကြည့်နေတယ်လို့ KPPA ရဲ့ပြန်ကြားရေးတာဝန်ရှိသူတို့ကဆက်ပြောထားပါတယ်။ပိုက်ပွဲတွေဖြစ်ပွားနေတဲ့ကာလမှာလူငယ်တွေအတွက်ပညာရေးအခွင့်အလမ်းကိုဖန်တီးပေးနေတယ်လို့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေလုပ်ကိုင်နိုင်ဖို့တည်တံပို့ချပေးတာဖြစ်တယ်လို့ဆိုပါတယ်။နောက်ဖွင့်လှစ်သွားမယ့်အပတ်စဉ်တည်တံတွေအတွက်လိုအပ်တဲ့ကိန်းဒါတွေမှာပါဝင်ကူညီနိုင်တယ်လို့ KPPA ကဖိတ်ခေါ်ထားပါတယ်။ပြီးခဲ့တဲ့မေလ10ရက်နေ့ကGreeny B ဒီမော့ဆုံမြို့နယ်ငွေတောင်ဆင်မှာငါဖမ်းနေတဲ့အရက်သားတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အမျိုးသားနှစ်ဦးထိမှန်တေဆုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။ဖြစ်ချင်တော့သူကငါများမလို့ဒီကံပေါ်ပြီးမှကျွထူနေတာအမျိုးသားထူနေချင်တာကွဲတိကြတာစစ်သားရဲ့ဂျောင်းလာရဲ့လာပြီးလက်နက်ကြီးတန်းစစ်သားထထူလာတော့နော်အဲ့လိုသူနဲ့တန်းကြရဲ့ကံပေါ်ရဲ့ဒီလိုပလက်ဖောက်တော့ဒီလိုအော်နာမကွေးတိကြတော့သူတို့ထိတယ်ဒေတာခန်တူကပြောပြနေတာပါနေ့လယ်12နာရီဝန်းကျင်မှာငါးဖမ်းမှုပြင်နေတဲ့အမျိုးသား၅ဦးကိုစစ်ကောင်စီက drone နဲ့အရေးထောက်လန်းပြီးတဲ့နောက်လက်နက်ကြီးရှစ်လုံးသွဲကိုပစ်ခတ်ခဲ့တယ်လို့သိရပါတယ်ရှစ်လုံးသွဲ3ချိန်ပစ်ခတ်ခဲ့ပြီးငါးဖမ်းမှုပြင်နေတဲ့အမျိုးသား၂ဦးထိမှန်ခဲ့တာဖြစ်ပါတယ်ဒေဆုံးသူတွေကတော့ဒီမော့ဆိုမျိုးမြို့မရက်ွက်ကအသက်39နှစ်ဝန်းကျင်အမျိုးသားတဦးနဲ့ဒေါမခါကျေးရွာကအမျိုးသားတဦးတို့ဖြစ်ကြပါဗျ။ငွေတော်ဆယ်အနည်းမှာငါဖမ်းကြတဲ့သူတွေကိုစစ်ကောင်စီကမကြာခဏလက်နက်ကြီးပစ်ခတ်မှုတွေရှိခဲ့ပါဗျ။ဒီမော့ဆုံမြို့နယ်တွင်ကမြို့ပေါ်ရက်ွက်ကျေးရွာများစုကိုစစ်ကောင်စီကတနစ်ကြော်ကြာတက်ဆွဲနေထိုင်ခဲ့ပြီးတဲ့နောက်လက်ရှိမှာတော့တက်ဆုတ်သွားတာ9လကျော်ရှိပြီလို့သိရပါဗျ။ဒေသခံများစုကတော့မိမိတို့နေအိမ်တွေကိုတရှင်ရစ်ပြန်လည်ပြုလုပ်တာသွာလာလှုပ်ရှားနေကြတာရှိပြီးစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်တေဆုံးခဲ့ရတဲ့သူတွေလည်းရှိတယ်လို့သိရပါဗျ။ Greeny B ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကပြစ်ဒဏ်ချမှတ်ထားတဲ့လွိုင်ကော်တက်ကတူပေါမုတ်ခချုံဒုတိယပေါမုတ်ခချုံအပါအဝင်ဝန်ထမ်း၅ဦးကိုမေလ၈ရက်နေ့မှာပြစ်ဒဏ်လူငိတ်ခွေပြုလိုက်တယ်လို့
ကရနီပြီးချမ်းကာလာအုပ်ချုပ်ရေးကောင်စီအိုင်အီစီရဲ့အထွေထွေသွေးရင်းမှုခုပလူတွေကကနရာဝတီထိုင်းကိုဖြေကြပါတယ်ပါမောက်ခချုပ်ပါဝင်ငါဦးဒီဒီအကျဉ်းစာဝပြစ်ဒဏ်ခံနေရတဲ့ကာလအတွင်းမှာစီကံဖောက်ဖျက်မှုတစုံတရာမရှိဘူးအပြီးတစ်ဖက်မှာလည်းသူတို့ကအသက်ကြီးတဲ့လူတွေဖြစ်တော့ကျန်းမာရေးအခြေအနေကလည်းတိတ် စင်မီပြည်ရဲ့အနေထားရှိတယ်။ဒါတွေကိုထောက်ချင်းပြီးတော့မှလည်းဒါလူငင်းခွင့်ဖို့စဉ်းစားခဲ့ကြတာဖြစ်တယ်။နောက်ပြီးတော့ပြောသလိုလူသားချင်းစာနာထောက်ထားမှုရှူတောက်ကနေလည်းဒါကိုဟိုကြည့်ပြီးတော့မှဒါအများရဲ့ဆုံးဖြတ်ချက်နဲ့ဘက်ကတက်ကတူပါမောက်ခချုပ်ပါဝင်ငါဦးကိုဒါလူငင်းခွင့်ပေးခဲ့တာဖြစ်တယ်။လူငင်းခွင့်နဲ့ကြီးကျက်စစ်ဆေးရေးဖို့ဖွဲ့ရဲ့တပြချက်အရာ လူသားချင်းစာနာထောက်ထားမှုကိုဦးတည်ပြီးဂရနီပြည်နယ်ဂျန်ကာလာတရားစီရေးဦးပတေပုံမှ30နှစ်အရပြည်လဲလွတ်မြောက်ခွင့်ပေးလိုက်တာဖြစ်တယ်လို့ဆိုပါတယ်။ဝန်ထမ်းငါးဦးဖြစ်တဲ့ပေါမောက်ခချုပ်ဦးအောင်ခင်မြစ်ဒုပေါမောက်ခချုပ်ဒေါ်တီတာနဲ့ဂျန်ဝူထမ်းတွေဖြစ်တဲ့ဒေါ်လာလီမြစ်ဒေါ်ရင်ရင်နိုင်ဒေါ်မှုမှုထွန်းတို့ကိုမတရားအသင်းအဲ့ဥပဒေပုံမှာစက်ခွန်မြင်းဆောင်တင့်တဲ
ตัวกูลงชงสิใช่อะไรหลังจากนี้จะเส้นปูเปย์ไล่บีบเสด็จตัวยันนี้จะจัดกูรอที่ลงชงเนี่ยหลังจากนี้จะเส้นดาอยากสีตัวบิลล์ดาพิโรยาบาลีบ่ที่ลงสิสิยังได้ไปด้วยหลังก็ได้ตัวมาไปมินิเคเร่นั้นซีดีเอ็มวูแทนด้วยเนี่ยแต่ก็ตัวปามอคาโชปาวินเนี่ยลีอูกู ตอนนี้ตั้งแต่ด้วยการเกิดทุกข์ขึ้นไปทั้งที่ท่าขึ้นได้เฉพาะเลยปามอคาโชปาวินอาอูโกเปิดบริลล่าในสังเกตุนี้มาท่าเดินนี้เนี่ยมีแดงกูเต็งไอซิกาไม่ชามาขึ้นได้เฉพาะเลยจันเนนซีดีเอ็มวูแทนปาวินมีตาสูบดูกูรอลูอัดเดซิสิมิมยามูดูพิลล็อกขึ้นไปสกาวสิเอเยนเดียมแมดมียากูปาวินสังเกตุมาพิบบ ปีดูเนตตาเดียติดตัวพวกกระดิ่งวัวแข็งเชลเลมาอีทูสิเข้าไปในนี้เดินไปเข้ารับเฉพาะเลยทีมอสโซมอชิกงสีเตปูเรคามาเบียร์เรคคงคารุมยานีราเจ้าปีดูเรคก็แค่จงตุนยานีลุติอาวะเลยเดินไปส่งกูคุดเข้ากับคุลุเดนเซปิทาวะเลยกินนี่ปีภาษาเมียนเนี่ยบัญชีเดต้าเพกโกเชคันซาต้ากงเนี่ยต้องส่งไปสิริโกเต็มปูเรนิยามาปีสาวยาเรคคงคารุมยานีราเจ้า กองสีปูสาวในตัวเรื่องแค่ตัวในตัวเราวัยยุสาวในเรื่องปีตัวเรื่องกองสีโน้จิมีอะไรพิพากษาเลยโลกองสีเต็มปูในตัวอุกาเปียวอะไรมอชิดิตากับปีตัวเรื่องหาสาวก็ต้องสาวสาวสีเรื่องดีมอสโอมิโอเน่เนสเซดิตากันนี่เป็นเลวัยยุจาราพิพากษาเลยที่โลกองสีเรื่องเต็มปูเรื่องนี้มากรณีปีจากกาลาอุชาวิกองสีไอซีเทมาตัวลายอีตัวคุณผู้ชมละเมอเป็นแต่ยินแต่พอดีสิกา ท้าวคันซาริโกบายาอยู่ในยาบีกงสีอัตวะตั้มมาทาร์เรคของคาริโกเลยปีสองยาเรโลติยาบาร์เลยไอซีอาตงเป้แต่ยังติยังอาเป็นสปอนชิตเองมันอาจจะไม่กระตันกงในไปสุดแต่กระทบยาบ่ฉันพี่อาร์ติยาหูพี่อาร์ตพาวงาทาวแสงอาตานุพี่อาร์โรติไอซีกันนี่ตั้มมาทาร์เรกระตันกงในการอปีอาร์แสงเนสตงสีด้วยพี่บาร์เลยดิมอสโอพาซาวมอชิติตาเพโก กงสีเต็มปูในตัวเรก้าแต่อยู่ปุ๊บสาวคนละมากูพี่เราทายาได้โลติยาวะเลยคู่เราคงมีอะไรเจ้ามอชีเดต้าเพย์ยาวตัวเรกงพี่สีเรโกสีน้ำเงินเต็มยาวยาได้ตัวกงสีเต็มปูในตัวอุกาเสพยาวะเลยยาลูเทน่าเทวันนัดคันดีแล้วแม่ก็ใส่ยาไปยาดีแม่ปูเบลสเซนเปียวันนั้นปูเรียจ้าเราไอติมไม่เสียมีชีวิตต้องเวียวันนั้นอารมณ์เวียเลยพี่ ยาเรารู้พี่อย่ามาเว้ยเป็นสติที่ยาวเย่มีอะไรสิ่งเดียดเดียวที่ดูช่วยเรามาไกลกว่านะอามารู้ตัวเลยเอสเอ็มพีกว่านะสิ่งเดียดเดียวหลักเดียวอย่างนี้ส์ทีมอสุกันนี่มอชิโกโฟวิการินเน่กาวเนตเต็มปูนี่เลยการีเย่ตัวอภิญญ์กงจ้าเสียหาอันนี้ส่งจัดเต็มเนสเซชีเรลุเลติยาวะเลยกูอภิญญ์ยังไงเลยทีมนี้จ้าแต่ชูโอ้ทีมอะไรวิโดอันนี้เลิกซะเลย ลูดิจาร์เลยไอ้ลุงมีว่าโอ้นี่นั่นสีมันจ้าเดียวล่ะมันเข้าวูดีลูดีลูเช่ไอ้ลุงมีว่าพี่ด้อ
အခုနောက်ပိုင်းအကျင်းရလဲလှုပ်တဲ့လူကလည်းများလာပဲများလာတဲ့အခါမျိုးကျတော့ခဲရလဲဟိုတလောက်အထိပုံမမရကြတော့ဘူးနော်ဟိုးနှကိုတော့လူကြီးနေတော့ကြတော့တို့မျိုးအခုနောက်ပိုင်းအလုပ်သမားတွေလည်းအဲ့လိုမျိုးပေါ့ကျွန်တော်တို့ကအဲ့လိုတပတ်ချာပေါ့နော်တပတ်တစ်ခါလာပြီးတော့ဟိုအကျွေးစနစ်နဲ့ရောင်းပေးတယ်ရောင်းပေးတဲ့အခါတချို့ကြလဲမပြေလဲကြအောင်မပြေလဲကြရလဲလာမပြေးနိုင်တဲ့အခါမျိုးကျတော့မျက်နှာပူတယ်မော်ချီဒေတာမှာစံတအိတ်ကိုအနည်းဆုံးကြက်3သိန်းကျော်မှ3သိန်းအထိဈေးရှိနေပြီးဝက်တာတပိတ်တာ4000ကျပ်ကျပ်ဦးတစ်လုံး1000ကစွန်ရွက်တစည်းကို2500ကျပ်နဲ့အခြားသောအခြေခံစားတောက်ကုန်စည်နှုန်းတွေလည်းပြင်းထန်နေဆဲဖြစ်တယ်လို့ဒေတာခန်တွေကပြောပါတယ်ကုန်စည်နှုန်းကအရင်မြင့်တော့ခိုင်ရဲ့အဲ့လိုကြောက်ကကောက်တဲ့အဖွဲဆိုရင်တော့လောကအစစ်မပြေဘူးပေါ့နော်ဘာဖြစ်ဆိုတော့တခါလေးဆိုရင်အဲ့လိုငပိငချောက်အဲ့လောက်လေးပဲစင်ပြရတယ်ပေါ့နော်အဲ့လိုလေးဝယ်စားနေရခုဆိုရင်ကော်ဖီတစ်လုံးဆိုရင်လည်း5000ပန်ပွင့်ဆိုရင်အဲ8000 9000အဲ့လိုသွားရဆိုတော့ခါကြီးတိုင်းဝယ်စားနိုင်တဲ့အခြေအနေလည်းရှိရဟုတ်ခဲတတုတွင်းကိုတာအဓိကမိခိုအားထားပြီးအတက်မွေဝမ်းကြောင်းပြုတ်လုံနေတဲ့မော်ချီဒေတာမှာအာနာမတိန်ခင်ကကုံစင်းနှုံပုံမှန်ရှိပေမဲ့ဒေတာတွင်းတိုက်ပွဲဖြစ်ပွားလာပြီးနောက်ပိုင်းလမ်းပန်းဆက်တွေရိုက်ခတ်ခဲ့ပြီးကုံစင်းနှုံအဆမတန်မြင့်တက်လာခဲ့တာပဲဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့မေလ17ရက်နေ့မိုးလေဝါဒခန့်မှန်ချက်တွေကိုတင်ဆက်ပေးပါမယ်။မြမနိုင်ကအထက်ပိုင်းနဲ့အလယ်ပိုင်းတွေမှာအနောက်အနောက်မြောက်ဘက်ကလေတွေတိုက်ခိုက်လာနိုင်ပြီးမြဝကျိုးပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်အနောက်မြောက်ဘက်ကလေတွေပြောင်းလဲတိုက်ခိုက်လာနိုင်ပါတယ်။ကူးပြောင်းကာလမဟုတ်သူအခြေအနေမှာမြမနိုင်ကအလယ်ပိုင်းနဲ့မြဝကျိုးပေါ်ဒေသတွေမှာနေ့ပူချိန်တွေအနည်းငယ်ပြောင်းလဲတက်လာနိုင်ပါတယ်။အဲ့ဒီဒေတာတွေမှာနေ့စဉ်အမြင့်ဆုံးပူချိန်ဟာ36ကနေ30ခုစင်တီဂရိတ်ဝန်းကျင်အထိရှိနိုင်ပါတယ်။ဘင်္ဂလားပေလယ်အော်အခြေအနေမှာဘင်္ဂလားပေလယ်ပြင်မှာတိမ်အထက်အထင်ဖြစ်ထွန်းနိုင်ပြီးကျန်တဲ့ဘင်္ဂလားပေလယ်အော်မှာတော့တင်းထူထန်နိုင်ပါတယ်။မိုးအခြေအနေမှာတော့မိုးပြင်းနေနဲ့တနင်္လာနေ့တိုင်းမှာနေရာကျဲကျဲနဲ့ချင်းပြင်းနဲ့စကိုင်းတိုင်းနဲ့ကချင်ပြင်းတွေမှာနေရာကွက်ကြားမိုးထီချုံရွာနိုင်ပြီးကျန်တဲ့ပြင်းနေနဲ့တိုင်းတွေမှာတော့တိမ်အထက်အထင်ဖြစ်ထွန်းနိုင်ပါတယ်။ပေလေပြည့်အချိန်မှာရခိုင်ကမ်းရိုးသားဘက်မှာအနောက်တောင်ဘက်ကလေတွေဟာတနအိကို10မိုင်ကနေ15မိုင်ခါတိုက်ခိုက်လာနိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်။မြဝကျိုးပေါ်မုဒ္ဒမကွိနဲ့တရင်နန်ဒီကမ်းရိုးသားဘက်မှာတောင်အရှိတောင်ဘက်ကလေတွေဟာတနအိကို9မိုင်ကနေ10မိုင်ခါတိုက်ခိုက်လာနိုင်ပြီးလိုင်းအထင်အထင်ရှိနိုင်ပါတယ်။မိုင်းရဲ့စူးကျူးတက်ရောက်မှုကဘာလဲ။မိုင်းကြောင့်ဆူရွာပြင်းထန်တဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဆူကျူးတက်ရောက်မှုတွေရှိနိုင်ပါတယ်။နောက်ဆက်တွဲအကျိုးဆက်တွေအနေနဲ့လူမှုစီးပွားအခြေအနေပေါ်မှာလည်းတက်ရောက်မှုဖြစ်စေပါတယ်။ရုပ်ပိုင်းဆိုင်ရာတက်ရောက်မှုအနေနဲ့အသက်သေဆုံးရတာပြင်းထန်စွာထိခိုက်ဒဏ်ရာရတာတွေဖြစ်စေနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအကျိုးတက်ရောက်မှုအနေနဲ့ကတော့ကြောက်လန့်တာ၊စိတ်ဖိစီးမှုဖြစ်တာ၊လုံခြုံမှုမရှိသလိုခံစားရတာအပြစ်မကင်းတာဝန်မကျေသလိုခံစားရတာစိတ်တက်ကြဓာရီအပြင်တခြားရည်ရှိစိတ်ပိုင်းဆိုင်ရာထိခိုက်ခံစားရမှုတွေကိုလည်းရင်ဆိုင်ရနိုင်ပါတယ်လူမှုစီးပွားရေးအပေါ်တက်ရောက်မှုတွေကတော့စိုက်ပျိုးမြေတွေဆုံးရှုံးရတာဇာဝတ်နေရေးခက်ခဲတာမွေးညူထားတဲ့ကျွေးနာတရိတ်ဆန်တွေဆုံးရှုံးရတာတွေကြောင့်မိသားစုဝင်ငွေထိခိုက်မှုသာမကဘဲအသက်မွေးဝမ်းကြောင်းကိုပါထိခိုက်စေနိုင်ပါတယ်လိုက်ကောမြို့ပြစစ်ဆေးရေးလို့ခေါ်ဆိုကြတဲ့တိလေလုံးစစ်စေးရေးဟာလက်ရှိအချိန်ထိဆိုရင်9လကျော်ရှိနေပါပြီ။တိုက်ပွဲကြောင့်မြို့ကိုစစ်ခွာထွက်ပြေးတိမ်းရှောင်နေကြရတဲ့မြို့ခံတွေဟာတခြားနေရာဒေသမှာရှင်တန်မှုမလွယ်ကူတာကြောင့်စစ်ဘေးရှောင်အများစုဟာမိမိတို့မူလနေထိုင်ခဲ့တဲ့မြို့မှာပြန်ရမယ့်အချိန်ကိုပဲမျှော်လင့်နေကြပါတယ်။လက်ရှိတခြားနေရာဒေသမှာရောက်နေတဲ့လွိုက်ကိုဒေသခံတွေဟာဘလို့အခက်အခဲတွေနဲ့အဓိကကြုံတွေ့နေရသလဲ။သူတို့တွေဟာဘာကြောင့်ဇာတိမျိုးကိုပဲပြန်လာနေထိုင်ကြတဲ့လဲဆိုတာကိုမော်မီများကအခုလိုတင်ဆက်ပေးထားပါဗျ။အိမ်မရှိတော့ရင်တော့ကျန်တဲ့မြေကြီးပေါ်တဲထိုးပြီးနေမယ်လို့ပြောဆိုလာသူကတော့မြေဝေါ်မှာမျက်ရည်စားတွေဝဲနေတဲ့အသက်80နှစ်အရွယ်အမျိုးသမီးကြီးတူဦးပဲဖြစ်ပါတယ်အဲ့ဒီအမျိုးသမီးဟာတိလီလုံးစစ်စေးရေးစတင်ပြီးနောက်လွိုက်ကောမျိုးကနေနေရစုခွာတင်းဆောင်ခဲ့တာဧပြီလနဲ့ဆိုရင်တော့9လဝန်းကျင်ရှိခဲ့ပါပြီ။တခြားဒေသတွေမှာရှင်တန်ရုံးကဖွက်က
မလွယ်လာတာကြောင့်စိပေးချောင်းအများစုဟာမိမိတို့ရဲ့မူလနေထိုင်တဲ့မြို့ကိုပြန်ရမယ့်အခြေကိုမျှော်လင့်နေကြတာပဲဖြစ်ပါတယ်။လက်ရှိမှာတော့သူမဟာတောင်ကြီးမြို့ဖုန်ကြီးကျောင်းတနေရာမှာတခြားဘဝသူစိပေးချောင်းတွေနဲ့သူယာယီခလုံးနေထိုင်လဲရှိပါတယ်။အခုခါမှာလိုက်ကမြို့တွေတချို့နေရာမှာဖုန်းလိုက်ပြန်ရနေပြီးလက်စီမီများပြန်လာနေပြီးစားတဲ့တည်တင်းပြောစကားတွေကြောင့်လိုက်ကမြို့ကိုပြန်နေချင်သူတွေဖို့နေရပြန်ဖို့ကမျိုးလေးချက်ကြီးတစ်ခုလိုဖြစ်နေကြပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့တွေကလည်းဌာနဆိုင်ရာဝန်ထမ်းတွေကိုပြန်လည်ခေါ်ယူနေတာလည်းရှိပါတယ်။လက်စီဝန်ထမ်းတွေအဓိကခေါ်တယ်ပြလာချင်းနဲ့တခြားဌာနဆိုင်ရာဝန်ထမ်းတွေတက်လဲသူတို့နေရာစီစဉ်ပေးမယ်ပြောရဲလို့စစ်ကောက်စီလက်အောက်ခံဝန်ထမ်းတဦးကပြောပြပါဗျ။ရိုက်ကော်မြို့တွေမှာစစ်ဆင်ရေးရှိနေစေဖြစ်ပြီးစစ်ကောက်စီကနေလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေကိုပြက်ခေါ်နေတာဟာစစ်ရေးအာဏာနေတာကြောင့်လူထုပေါ်အနိုင်ထက်စီနေပြူတာဖြစ်တယ်လို့ကရင်းပြည်ကြားကလအုပ်ချုပ်ရေးကောက်စီ IEC အတွင်းမှုနှင့်ဥပညာကကနဝတီထိုက်ကိုပြောပါရယ်။ဒါပေမဲ့မြို့တွေတိုက်ပွဲထမှန်ဖြစ်ပွားမှာကိုစိုးရိမ်တာကြောင့်နေရမပြတ်ချင်သူတွေစီးပွားရေးအတွက်ဈေးရောက်ဈေးဝယ်လောက်ကင်ဖို့ခက်ခဲတာကြောင့်မပြတ်လို့သူတွေလည်းအများအပြားရှိနေတယ်လို့သိရပါဗျ။ပြန်တန်ကဟုတ်ပြီးဘာလို့စားကြမလဲဈေးလည်းမရှိတော့ဘူးခရီးသွားလာလည်းခက်ဈေးတွေကလည်းတက်အဲ့ဒါတွေထက်ခဲတာကတော့နောက်တစ်ခါစီးထပ်ဖြစ်ရင်ဘယ်လိုပြေးကြမလဲကျွန်တော်ကတော့မပြတ်သေးဘူးချင်းနေရေးအေးဆေးသွားမှပဲပြန်တော့မယ်လို့ရှမ်းပြည်နယ်ကိုရောက်ရှိနေတဲ့လွိုက်ကော်မျိုးကလုပ်ငန်းရှင်တူဦးကဆိုပါတယ်။ရှမ်းပြည်နယ်ကိုရောက်ရှိနေတဲ့လွိုက်ကော်ဒေတာခန့်တွေဖို့ပြင်ချင်စိတ်နဲ့မပြင်ချင်စိတ်ကလုံဆွဲနေကြတယ်လို့ဆိုပါတယ်။ဖုန်ကြီးကြောင့်မှခလုံးနေထိုင်ကြတဲ့လွိုက်ကော်စစ်ဘေးရှောင်းတွေကိုလွိုက်ကော်ကိုပြန်လိုပါကပြပို့လို့ရကြောင်းဒါပေမဲ့လက်ရှိခလုံးရဖုန်ကြီးကြောင့်မှနောက်တစ်ကြိမ်ပြန်လာနေထိုင်ဖို့ခွင့်မပြုဘူးလို့ပြောဆိုမှုတွေရှိနေတာကြောင့်ပြန်ဖို့တွေးဝေနေသူများလည်းရှိနေတယ်လို့သိရပါတယ်။ဒါပြင်လွိုက်ကောပြန်မဲ့ရေးလိုက်ကာခမှာတဦးကိုစက်သုံးတိတ်ခတ်ကောင်ကြတာကြောင့်လန်ခီစိတ်တွေငွေချင်းမတတ်နိုင်သူတွေလည်းများပြားတယ်လို့စီပေးရှောင်းတွေထံကနေသိရပါတယ်။လွိုက်ကောမြို့ထဲမှာလည်းလက်တလောပြစ်ခတ်မှုရှိနေတဲ့အပြင်ဂရီနီတော်လည်းရေးတပ်ဖွဲ့တွေအနေနဲ့လည်းနေရပြန်လို့ရမရကိုစာထုတ်ပြန်ခြင်းမရှိသေးတယ်လို့စကောက်စီကနေလည်းတရားဝေထုတ်ပြန်ထားခြင်းမရှိသေးတာကြောင့်အချိန်လေးကိုစောင့်ကြည့်တင်နေလို့လွိုက်ကော်ဒေတာခန့်ချစ်ချင်းအကြံပြုကြတာလည်းရှိနေပါဗျ။လွိုက်ကော်ဒေတာခန့်လေတမတူကတော့လေပြတ်ဆိုင်ချင်းပြီးမဏိကအရှုံးပေါ်ရင်ကျွန်တော်တို့အလုံးမျိုးကြတော့ကို့မြင်မှာပြန်လုံးမကိုရမှာလေ။ဒါကြောင့်လေးလာပိုင်ကုံတော့မိသားစုခေါ်ပြီးဖြစ်ချင်တာဖြစ်ပြန်တော့မယ်လို့ရှမ်းပြည်ကနေလွိုက်ကော်ပြန်မဲ့အကြောင်းအခုလိုပြောလာပါဗျ။ရှမ်းပြည်နယ်တောင်ပိုင်းမြို့နယ်တချို့မှာအိမ်ငါးခါအနှိမ့်ဆုံး2သိန်းကျပ်ကနေပေးငါရပြီးအနည်းဆုံး6လစာချုပ်600ရတယ်လို့သိရပါဗျ။စစ်လျှောက်ကာလကြာမြင့်လာတာနဲ့မျှစားတောက်ရေးအပြင်အဖက်ဖက်ကစက်တဲလာတာကြောင့်ငွေကြေးမတက်နိုင်ရဲလွိုက်ကော်ဒေတာခန့်တွေဟာဆက်လက်မငန်ရနိုင်တော့ပဲမိမိတို့နေရကိုယ်တာပြတ်ကျဖို့စီစဉ်နေကြတာဖြစ်ပါတယ်။ဒါအပြင်ဖုန်ကြီးကျောင်းတွေမှာနေထိုင်သူတချို့ကလည်းလူမှုရေးပြဿနာ၊ဇမန်ရေးပြဿနာတွေကြောင့်မိမိတို့နေအိမ်မှာသာပြန်လည်နေထိုင်လို့စိတ်ပြင်းပြန်နေကြတယ်လို့သိရပါတယ်။တောင်ကြီးမြို့ပေါ်ရှိဖုန်ကြီးကျောင်းတချို့မှာလည်းစစ်ကောင်စီလက်အောက်ခံဌာနတခုကနေလွိုက်ကော်ကိုပြန်နေကြဖို့တိုက်တွန်းပြောဆိုမှုတွေလည်းရှိနေတယ်လို့ကိုရိုင်ကျုံတွေ့လာတူတူဦးကပြောပြပါတယ်။လွိုက်ကော်ကိုစီပေးရှောင်းရီစီစီလုံးလုံးပြဝေကြဖို့ပြောရင်အိမ်တွေကမိုင်းရှင်းထားလားမထားလားလည်းမသိစာဝန်ကြီးကိုဘလို့ကူညီမယ်လို့လည်းမပြောမပြတ်ရဲသေးပါဘူးလို့တောင်ကြီးမြို့တွေစစ်ပေးရှောင်းနေတဲ့80နှစ်အရွယ်အမျိုးသားတဦးကပြောပါရယ်တိုက်ပွဲဖြစ်ပွားမှုတွေကြောင့်လွိုက်ကော်မြို့ပေါ်ရှိရက်ွက်နေအိမ်အများစုလည်းပျက်စီးသွားပြီးစစ်ကောက်စီတက်ဆွဲခဲ့တဲ့နေရာတွေမှာမြေမြုပ်မိုင်းအတည်းရလည်းရှိတာကြောင့်မပြတ်သေးဘူးလို့ပြောဆိုကြသူတွေလည်းရှိနေပါရယ်ဒါပေမဲ့စစ်လျှောက်ကာလကြာလာတာနဲ့အမျှနေစရိတ်စားစရိတ်အခက်အခဲပုံမှုကြုံတွေ့လာရတာကြောင့်လုံချုံရဲ့အဒီရဲ့ဆိုရင်နေကြပေမဲ့မိမိတို့ရဲ့ဇာတိမြင်မှာပဲတည်တည်ရှင်းရှင်းပြန်နေတော့မယ်လို့ဆုံးဖြတ်ကြသူတွေလည်းရှိနေကြပါတယ်
jalo bae the top in the ya it is a lema pelot mo dia pito to see lo lo ni ja di the jay ha alo otra bemo chill it ကနေပြီးဆက်လက်တက်လွှင့်ပေးနေပါတယ်။အခုချိန်ကစပြီးမြန်မာပအဝင်နိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲဆိုတော့တစ်ဖက်တွေးသတင်းတချို့ကိုကောင်းထုတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီစင်စင်ကနေပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ RFA သတင်းဌာနရဲ့သတင်းဖြစ်တဲ့ရိုဟင်ဂျာတွေကိုလူသားတိုင်းဖြစ်အတုံးချခံနေရတယ်လို့ USIP ရဲ့အစီအခံစာထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းတစ်ပုဒ်နဲ့အရေးဆုံးပြောပြပေးပါမယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာတွေကုကဲရမဲ့ဖြစ်နေပြီးတိုက်ပွဲအတွင်းလူသားတိုင်းဖြစ်အတုံးချခံနေရတယ်လို့ American ပြည်တော်စုငြိမ်းချမ်းရေး Institute USIP ရဲ့အစီအခံစာမှာထုတ်ပြန်လိုက်ပါတယ်။လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့မောက်တော်မြို့နယ်နဲ့ဘူးသီးတောင်မြို့နယ်တွေပါဝင်ရခိုင်ပြည်နယ်ကရိုဟင်ဂျာတွေရဲ့အခြေအနေတွေကိုစစ်တမ်းကောက်ယူပြီးပြီးခဲ့တဲ့မေလ10ရက်နေ့ကထုတ်ပြန်တဲ့အစီအစဉ်ခန်းစာမှာဖော်ပြထားတာကိုကိုကာဘီ RFA ကသတင်းရင်းသားထားတာပါတိုက်ပွဲတွေကြာ
စာဝန်နေရေးတွေပါဝင်အထွေထွေအကျက်သေးတွေနဲ့ရေဆိုင်နေရတဲ့ရိုဟင်ဂျာတွေဟာအသေးအနှမတတ်တာအဖြစ်စုဆောင်းခံရပြီးရှေ့ရန်စစ်မျက်နှာတွေမှာလူသားတိုင်းဖြစ်အတုံးချခံနေရတယ်လို့ဆိုပါတယ်စစ်ကောင်စီတပ်နဲ့အရာကာရိုဟင်ဂျာကယ်ဆယ်ရေးတပ်မတော် ARSA အဖွဲ့ကရိုဟင်ဂျာတွေကိုဘာသာရေးအတွက်စစ်တိုက်ရမယ်လို့ပြောဆိုစည်းရုံးနေပြီးရခိုင်တပ်မတော် AA ဘက်ကတော့စစ်ကောင်စီတပ်နဲ့မပူးပေါင်းဖို့စစ်ကောင်စီတွေရဲ့လှုပ်ရှားမှုတွေကိုသတင်းပေးဖို့သတိပေးခိုင်းစေတဲ့အကြောင်းအစီအခံစာမှာဖော်ပြထားပါတယ်။တပ်သားအဖြစ်စုဆောင်းခံရသူတွေတဲကတချို့ကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားပြီးဘင်္ဂလားဒေ့ရှ်ဘက်ကလည်းထွက်ပြေးလာသူတွေကိုပြန်ပို့တာတွေရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့လအတွင်းတိုက်ပွဲတွေကြားရိုဟင်ဂျာယာနဲ့ချီပြည်ပြင်းထန်ထန်ဒဏ်ရာရခဲ့ပြီးဆေးရုံတွေပိတ်ထားတာကြောင့်ဆေးကုသမှုမရခဲ့ကြဘူးလို့အစီအစဉ်ခန်းစာမှာဖော်ပြထားပါတယ်။အခုလက်ရှိရခိုင်ပြည်နယ်ကတိုက်ပွဲအတွင်းရခိုင်တပ်မတော် AA ဘက်ကအသာစီးရနေပြီမဲ့စစ်ကောင်စီကပြည်တွင်းမငြိမ်မသက်မှုဖြစ်အောင်ပဋိပက္ခတွေကိုရည်ရွယ်ချက်ရှိရှိဖန်တီးနိုင်ခဲ့တယ်လို့လည်း USIP ကထောက်ပြပြောဆိုထားပါတယ်။နောက်ထပ် RFA ရဲ့သတင်းတစ်ပုဒ်ဖြစ်တဲ့ထိုင်းမြန်မာနယ်စပ်မြဝတီမှာစမက်ကတုတ်ကြီးထုတ်ယူပေးမှုကိုယာယီရဆိုင်ထားတဲ့ဆိုတဲ့သတင်းနဲ့ပြောပြချင်ပါတယ်။ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာစစ်ကောင်စီလူဝင်မှုကြီးကြပ်ရေးဌာနကစမက်က UID နံပါတ်အတွက်တုတ်ကြီးစနစ်ကြိုထုတ်ပေးမှုကိုပြီးခဲ့တဲ့မေလ10ရက်နေ့ကစပြီးယာယီရဆိုင်ထားတယ်လို့မြဝတီမြို့ရဲ့ဒေသခံတွေရဲ့ပြောဆိုချက်ကိုကိုကာ BRFA ကရေးသားထားပါတယ်။အဲ့ဒီလိုယာယီရဆိုင်ထားပေမဲ့တက်ကြီးရွယ်ဦးတွေကျမရင်းမကောင်းသူတွေနဲ့ကိုဝန်ဆောင်အမျိုးသမီးတွေကိုတော့ယာယီဖြတ်တန်းခွေးရှိအောင်လုပ်ပေးနေတယ်လို့ဆိုပါရယ်မေလာတရနေ့ကစပြီးမြဝတီကနေထိုင်းနိုင်ငံသဲတွားရောက်သူတွေကိုစစ်ကောင်စီကစမက်က UID နံပါတ်ပါမှသာခွေပြုပေးနေတာပါဒါကြောင့်မြဝတီမြို့ကလူဝင်မှုကြီးကြပ်ရေးရုံးမှာလာရောက်ရှောက်ထားသူတရက်ကိုလူဦးရေ600နီးပါးရှိတယ်လို့ဆိုပါရယ်ဒီလိုလာလျှောက်သူတွေများပြားတာကြောင့်ကက်အမြန်ရရှိဖို့နဲ့ပြီးခဲ့တဲ့ရက်ပိုင်းကလည်းတရားမဝင်ဈေးကွက်တွေပေါ်ပေါက်နေခဲ့တယ်လို့ဆိုပါရယ်စမက UID နံပါတ်ပြုလုပ်တဲ့အခါမှာနိုင်ငံသားစစ်စီရေးကက်ပြအိမ်တော်စုစီရေးနဲ့လူဝင်မှုကြီးကြပ်ရေးဌာနမှရှိနေတဲ့အချက်အလက်တွေကိုတိုက်ဆိုင်စစ်ဆေးပြီးအချက်အလက်မှန်ကန်မှသာထုတ်ပေးနေတာဖြစ်ပြီးအချက်အလက်မှားယွင်းမှုတွေများနေတာကြောင့်နှောက်နှေးကြက်ကြာမှုတွေလည်းများနေတယ်လို့UID နံပါတ်လာရောက်လျှောက်ထားသူတူဦးက RFA ကိုပြောပါတယ်။လက်ရှိမှာလူဝင်မှုကြီးကြပ်ရေးရုံးက UID နံပါတ်လျှောက်ထားသူတွေကိုအချိန်တလအထိတုတ်ကေလက်မှတ်ကြိုထုတ်ပေးထားတာကြောင့်မြောက်ရီမြို့တွင်းမှာစောင့်ဆိုင်နေရသူတွေများတယ်လို့လည်းမြောက်ရီဒေသခံတွေကပြောကြပါတယ်။ UID နံပါတ်ဟာအသက်10နှစ်အထက်ရှိသူတွေရဲ့ဇီဝအချက်အလက်နဲ့ကိုယ်ရင်းအချက်အလက်တွေကိုစစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အာဝန်ကြီးဌာနကကောက်ယူပြီးတက်တေခံမှတ်ပုတ်တွေထုတ်ပေးတဲ့ကဏန်းဆယ်လုံးပါနှစ်ပတ်ဖြစ်ပါတယ်။မေလ10ရက်နေ့ကစလို့တရုတ်ထိုင်းနဲ့အိန္ဒိယနိုင်ငံတွေကိုနယ်ဆက်ဖြတ်တန်းခွေရှောက်တဲ့အခါစစ်ကောင်စီကနိုင်ငံသားစစ်စီရေးကပ်ပြားနဲ့ခွင့်မပြုတော့ဘဲ UID နှစ်ပတ်ပါမှသာခွင့်ပြုပေးနေတယ်လို့သိရပါတယ်။ဒီအစီအစဉ်ကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရိုဟင်ဂျာဒုက္ခသည်တွေအတွက်အမေရိကန်ဒေါ်လာတန်း30ကျော်ထပ်မံထောက်ပံ့ပေးမယ်ဆိုတဲ့ VOA ရဲ့သတင်းတစ်ပုဒ်ကိုပြောပြပေးပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဒေသတွင်းမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေအတွက်အမေရိကန်အစိုးရကနောက်ထပ်ဒေါ်လာ 30.5 တန်းကူညီပေးလိုက်တယ်လို့သိရပါဗျ။ကျန်းမာရေးစောင့်ရှောက်မှုအာဟာရတောက်သုံးရင်းနဲ့နေထိုင်ရေးတို့အတွက်ပြင်လူသားချင်းစာနာတဲ့အကူအညီပေါ်မိခိုအားထားနေရတဲ့အခြေအနေတွေကလွတ်ပြီးကိုကိုကိုအားကိုးနိုင်ရေးအစပြုဆောင်ရွက်မှုတွေအတွက်ဒီငွေတွေကိုအသုံးပြုမှာဖြစ်တယ်လို့အမေရိကအစိုးရကကြေညာခဲ့တယ်လို့ VOA ကပြောပါတယ်။လူဦးရေဒုက္ခသည်နဲ့အခြေချနေထိုင်သူတွေဆိုင်ရာနဲ့ USA ကနေတစ်ဆင့်အကူအညီတွေကိုပေးသွားမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံအတွက်အမေရိကအစိုးရကပေးတဲ့လုံခြုံရေးလေယာစိုက်ပျိုးရေးနဲ့လူသားချင်းစာနာမှုဆိုင်ရာပေးနေတဲ့အကူအညီတွေကိုတွားရောက်လှည့်လာရေးအခုလိုရိုဟင်ဂျာတွေအတွက်ဒေါ်လာ 30.5 တန်းထပ်ပြီး
ကူညီမယ်လို့အစားအစာနဲ့လေယာစိုက်ပျိုးရေးဆိုင်ရာအမေရိကန်ကိုယ်စားလှယ်ကကြေညာခဲ့တယ်လို့ VOA ကပြောပါတယ်မြန်မာနိုင်ငံကထွက်ပြလာတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်အများဆုံးထောက်ပံ့ကူညီမှုတွေကိုအမေရိကန်ကပေးနေတာဖြစ်တယ်လို့လည်းဆိုပါတယ်2019ခုနှစ်ဩဂတ်လထဲကစလို့အမေရိကန်ပေးနေတဲ့ထောက်ပံ့ငွေဒေါ်လာ 2.4 ဘီလီယံရှိပြီးဒေါ်လာ 3.6 ဘီလီယံကိုဒုက္ခသည်တွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကအိရှေလူမှုအတိုင်းအဝန်းတွေအတွက်သုံးစွဲခဲ့တယ်လို့အမေရိကန်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာကို VOA ကကိုးကားရေးသားထားတာပါဒီအစီအစဉ်ကနေနောက်ဆုံးသတင်းပေးမယ့်သတင်းတစ်ပုဒ်ကတော့ EU ထိန်းချုပ်ထားတဲ့ရုရှားပိုင်ဆိုင်မှုတွေကိုယူကရိန်းအတွက်လက်နက်ဝယ်ယူဖို့သုံးစွဲသွားမယ်ဆိုတဲ့ VOA ရဲ့သတင်းတစ်ပုဒ်နဲ့ပြောပြချင်ပါတယ်EU ဥရောပတမက်ကထိန်းချုပ်ထားတဲ့ရုရှားပိုင်ဆိုင်မှုတွေကိုယူကရိန်းအတွက်လက်နက်ဝယ်ဖို့သုံးစွဲသွားမဲ့သဘောတူညီချက်ကို EU မှာမူအဖြစ်သဘောတူလိုက်ပြီးဖြစ်တယ်လို့သိရပါဗျ။ပထမတော့ဒေါ်လာ3ဘီလီယံကိုနွေရာသီမကုတ်ခေရနိုင်လိမ့်မှာဖြစ်ပြီးစစ်ရေးအတွက်အဓိကသုံးစွဲဖို့ဖြစ်တယ်လို့ EU ကုန်သွယ်ရေးကော်မရှင်မင်းကြီးကအတိပေးထုတ်ပြန်ထားတာကိုကိုးကားပြီး VOA ကရေးသားထားတာပါ။ယူကရိန်းနိုင်ငံနဲ့ဥရောပတစ်ခုလုံးဘေးကင်းလုံခြုံဖို့ငွေတွေကိုဒီထက်အကျိုးရှိရှိသုံးမဲ့နေရာမရှိဘူးဆိုတာပြသလိုက်တာဖြစ်တယ်လို့ဥရောပကော်မရှင်ကသူ့ရဲ့ X လူမှုကွန်ရက်ဆာမျက်နှာမှာကြေဆိုရေးသားခဲ့တယ်လို့လည်းဆိုပါတယ်။ယူကရိန်းနိုင်ငံကိုရုရှားကကျူးကျော်စစ်ဆင်တင်ခဲ့တဲ့2022ခုနှစ်နောက်ပိုင်း EU နဲ့ American တို့ကရုရှားပေါ်ပိတ်ဆို့တံခါးမှုတွေလုပ်ခဲ့တာကြောင့်ရုရှားဘဟုဘာရဲ့ပိုက်ဆိုင်မှုနဲ့ငွေကြေးဒေါ်လာဘီလီယံပေါင်းများစွာဟာအနောက်နိုင်ငံတွေရဲ့ဘဏ်တွေကုမ္ပဏီတွေမှာအရွှေ့ပြောင်းလုပ်ခွင့်မရှိတော့ဘဲထိန်းချုပ်ခံနေရတယ်လို့ဆိုပါတယ်။ပိုင်ဆိုင်မှုတွေက80ရာခိုင်နှုန်းကျော်ဖြစ်တဲ့ဒေါ်လာဘီလီယံ200ကျော်ဟာဘယ်ဂျီယံနိုင်ငံမြို့တော်မှာရှိတဲ့ဘတ်တစ်ခုကထိန်းချုပ်ထားတယ်လို့ဆိုပါတယ်။အဲ့ဒီထိန်းချုပ်ခံရတဲ့ရုရှားဘဟုဘဏ်ပိုင်ငွေကြေးတွေအလုံးစုံသိမ်းယူဖို့အမေရိကန်၊ဗြိတိန်နဲ့ကနေဒါနိုင်ငံတွေကတိုက်တွန်းနေကြတာပါအမေရိကပြည်တော်စုမထားတဲ့ရုရှားနိုင်ငံခြားအရန်ငွေတွေကိုသိမ်းယူပြီးယူကရိန်းအတွက်လက်နက်ဝယ်ယူတဲ့နေရာမှာသုံးစွဲရေးဥပဒေကြောင့်အမေရိကလွှတ်တော်မှာပြီးခဲ့တဲ့လကပဲအတည်ပြုခဲ့တယ်လို့ဆိုပါတယ်အဲ့လိုအားလုံးသိမ်းပိုက်ဖို့ကို EU နိုင်ငံတွေကသတိထားခဲ့ကြပါတယ်ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့က EU တပ်အမတ်တွေနဲ့တွေ့ဆုံပွဲမှာ EU ဘန်တွေကိုထိန်းချုပ်ခံနေရတဲ့ရုရှားပိုင်ငွေကြေးတွေကရတဲ့အတိုးငွေတွေကိုသာအသုံးပြုဖို့မူဖြစ်တဘောတူညီခဲ့ကြတာဖြစ်တယ်လို့သိရပါတယ်အခုကြားခဲ့ရတာကတော့နိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲဆိုတော့တစ်ဖက်အတွေးသတင်းတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီစီစဉ်ကိုအပတ်စဉ်စနေနေ့တိုင်းမှာထုတ်လွှင့်ပေးနေတာဖြစ်ပြီးတနင်္ဂနွေနေ့မှာတော့နောက်ထပ်တစ်ချိန်ပြန်လည်ထုတ်လွှင့်ပေးတာဖြစ်ပါတယ
မြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေကဘာတွေလဲမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပုံစံမျိုးစုံအရွယ်အစားမျိုးစုံအရောင်မျိုးစုံရှိနေတတ်ပြီးတတုဝါယာကျိုးပလတ်စတစ်တွေနဲ့အပြင်တစ်သားနဲ့ဝါတွေနဲ့လည်းရှိနေတတ်ပါတယ်မြေမြုပ်မိုင်းဖြစ်တဲ့နေမိုင်းတွေဟာအချိန်တွေဘလောက်ကြာမြင့်နေပါစေပေါက်ကွဲနိုင်ပါတယ်မိုင်းတွေဟာတံမွားဘေးဒဏ်တွေဖြစ်တဲ့မိုးသဲထန်စွာရွာသွန်းတာရေကြီးရေလျှံမှုဖြစ်တာမြေပြိုတာမြေကြီးတုန်ခန်တာတွေကြောင့်နေရာလဲရွှေ့လျားတတ်ပါတယ်စစ်တုံးလက်ကြံပျက်စီးဆိုတာစစ်ပွဲကာလအတွင်းအသုံးပြုပြီးမပေါက်ကွဲသေးတဲ့လက်ပြဘုံကြီးစံမော်တော်ကြီးအမြောက်ကြီးစတာတွေရဲ့အပိုင်းအစသို့မဟုတ်အထယ်လိုက်ကြံရှိနေတာကိုဆိုလိုတာဖြစ်ပါတယ်ဆက်လက်ကြံပျက်စီးတွေဟာအချိန်ကြာကြာတည်ရှိနေတတ်ပေမဲ့အချိန်မရွေးပောက်ကွဲတတ်တာကြောင့်ထိတွေ့ကင်တွယ်ဆော့ကစားတာထုတာရိုက်တာစမ်းတက်စူးစားဆော့ကစားတာကလိတာတွေမပြုတ်လို့ပဲတတ်နိုင်တမျှရှောင်ရှားပါမြေမြုပ်မိုင်းနဲ့ဆက်လက်ကြံပျက်စီးတွေဟာပြေးထန်စွာပောက်ကွဲတတ်ပြီးမော်တော်ရေတွေကိုပျက်စီးစေတာလူနဲ့တရိတ်ဆန်တွေကိုပြေးထန်စွာဒဏ်ရာရတာနဲ့အသက်သေးဆုံးတဲ့အထိဖြစ်စေနိုင်ပါတယ်။မြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပျက်စီးတွေရဲ့ဆိုးကျိုးဟာရုပ်ပိုင်းဆိုင်ရာတွေတမကစိတ်ပိုင်းဆိုင်ရာနဲ့လူမှုစည်းဝါးဖြစ်တဲ့မိသားစုနဲ့လူမှုအတိုင်းအဝိုင်းကိုပါတည်ရောက်မှုဖြစ်စေနိုင်ပါတယ်။အသက်အန္တရာယ်ဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲတတ်တဲ့ဆက်လက်ကြံပျက်စီးတွေကဘလူနေရာတွေမှာရှိနိုင်တက်လေပောက်ခွဲတက်တဲ့မိုင်းတွေဆစ်လက်ကြံပျက်စီးတွေဟာတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာလက်စစ်တာဝါတိုင်ဖုန်းတာဝါတိုင်တည်ရှိတဲ့နေရာလက်နက်ကင်ဖွဲ့စည်းတွေအခြေစိုက်တဲ့နေရာနဲ့အနီးပတ်ဝန်းကျင်တွေစစ်စေးရေးဂိတ်တားမြစ်ထားတဲ့နေရာမိုင်းအန္တရာယ်ရှိကြောင်းပြတ်တာထားတဲ့ဒေကိတာနဲ့ဆိုင်းပုံးတွေထောင်ထားတဲ့နေရာဆွပစ်ထားတဲ့စစ်တပ်သုံးရေတံတားနဲ့အနေနာတဝိုက်နေရာတွေမှာရှိနေတတ်ပါတယ်စစ်ကောင်စီတပ်မှဝေရောက်တပ်ဆွဲထားခဲ့ဖူးတဲ့ကျေးရွာတွေမှာရေထွက်ပေါက်လန်းခြံအဝေလန်းမိဘူဆောက်အဝေလန်းဖျားချောင်းလန်းစပကြီလန်းလူအုံများတဲ့လမ်းကြိုလမ်းကြားတွေလမ်းအတွေ့အတွေ့နဲ့ခြုံထူထပ်တဲ့နေရာတွေမှာလည်းမြေမြုပ်မိုင်းဖြစ်တဲ့နှင်းမိုင်းတွေရှိနေတတ်ပါတယ်မြေမြုပ်မိုင်းအများစုဟာတွေ့မြင်ရခက်ခဲပြီးမြေကြီးအောက်မှာတမကမြေကြီးပေါ်မှာရှိနေတတ်ပါတယ်မြေမြုပ်မိုင်းတွေဟာတလုံးမကရှိနေတတ်တဲ့အတွက်မြေမြုပ်မိုင်းတလုံးတွေ့ရှိမယ်ဆိုရင်တခြားတလုံးရဲ့အနေအကိုအထူးသတိပြုရလိုအပ်ပါတယ်အနေအဖြစ်စေနိုင်တဲ့မြေမြုပ်မိုင်းနဲ့ပောက်ကွဲပစ္စည်းတွေကိုဘယ်လိုရှောင်ရှားနိုင်မလဲတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တွေတက်ဆွဲခဲ့တဲ့နေရာတားမြစ်ဧရိယာစတဲ့နေရာတွေကိုလည်းမလိုအပ်ပဲသွာလာချင်းကိုရှောင်ရှားပါကိုရင်းနှီးကျွမ်းဝင်ချင်းမရှိတဲ့နေရာတွေကိုသွာလာချင်းမပြုတ်လို့တင်ပါဘူးသွာလာလို့လိုအပ်မယ်ဆိုရင်လမ်းအခြေအနေတိကျွမ်းတဲ့ဒေသခံတွေကိုမိုင်းရှိမရှိကြိုတင်မြင်းမြန်ပြီးမှသွာလာပါတိုက်ပွဲဖြစ်ပွားခဲ့ဘူးတဲ့နေရာတွေလက်နက်ကင်တပ်ဖွဲ့တွေတက်ဆွဲခဲ့ဘူးတဲ့နေရာတွေသွာလာမိမယ်ဆိုရင်မြေကြီးမြေစာဖွာနေတာတွေဝါယာကျိုးတတုပစ္စည်းအပိုင်းအစတွေစပတ်ဆာယာအသုံးဆောင်တွေလိုမတင်ကားဆရာတွေတွေ့ရင်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေရှိနေတတ်တာကြောင့်ချက်ချင်းရက်ပြီးတေလန်းလာခဲ့တဲ့ခြေလန်းများအားကောက်ပြီးလာယာလန်းအတိုင်းပြန်လျှောက်ပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့အရာတွေကိုတွေ့မိမယ်ဆိုရင်တခြားသူတွေသတိထားနိုင်ဖို့အနီးပတ်ဝန်းကျင်မှာမိုင်းရှိတယ်ဆိုတဲ့တင်ခင်သားအတူမဟုတ်ဆိုင်းဘုတ်တွေကိုပြုတ်လုပေးပါမြေမြုပ်မိုင်းနဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတွေကိုတွေ့မယ်ဆိုရင်ထိတွေ့ကင်တွယ်ခြင်းလုံးဝမပြုတ်လုပါနဲ့ပောက်ကွဲစေနိုင်တဲ့ပစ္စည်းတွေကိုတစုံတစ်ခုနဲ့ပြစ်ပေါက်တာတွေမပြုတ်လုပါနဲ့အထူးသဖြင့်ကလင်းငယ်တွေဆော့ကစားခြင်းမပြုတ်လုံးမိစေဖို့မိဘတွေအနေနဲ့တတိထားသားမြေပါပောက်ကွဲစေတတ်တဲ့တန်ရဖြစ်ဖွယ်ပစ္စည်းနဲ့မြေမြုပ်မိုင်းတွေကိုတွေ့ရင်သက်ဆိုင်ရာအာဏာပိုင်ကာကွယ်ရေးတပ်ဖွဲ့တွေကိုအသိပေးအကြောင်းကြားပြီးလိုအပ်လျင်ရှင်းလင်းပေးဖို့အကူအညီတောင်းခံပါ
KTFR Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့ဖို့တော့တလောက်ပါပဲ။ Greenie ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFR ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။